တရုတ်နိုင်ငံတောင်ပိုင်းချန်တူမြို့မှာကိုရိုနာဗိုင်းရပ်စ်အသစ်ကူးစက်မှုအနည်းငယ်တွေ့ရှိပြီးတဲ့နောက်မှာတရုတ်နိုင်ငံဟာလူနှစ်သိန်းခွဲကျော်ထပ်မင်းကိုစစ်ဆေးဆန်းသတ်မှုတွေလှုပ်ဆောင်နေပါတယ်။တနင်္လာနေ့ကအသက်ကြီးပိုင်းစုံတွဲတတွဲမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတာကိုအတည်ပြုနိုင်ခဲ့တာဖြစ်ပြီးအာဏာပိုင်တွေဟာသူတို့နှစ်ယောက်နဲ့ထိတွေ့ဆက်ဆံမှုရှိခဲ့သူတွေကိုခြေရာခံလိုက်လံနေတယ်လို့အစားအစာနမူနာတွေကိုလည်းစစ်ဆေးဆန်းသတ်မှုတွေပြုလုပ်လျက်ရှိပါတယ်။သူတို့ဆောင်တွေရဲ့ရေခဲတစ်တာတွေကအစားအစာတွေနဲ့စစ်နီတုံးပေါ်မှာဗိုင်းရပ်စ်ကိုစစ်ဆေးတွေ့ရှိတယ်လို့ဌာနေကျန်းမာရေးတာဝန်ရှိသူတွေကပြောပါတယ်။အင်္ဂါနေ့အထိမြို့ကန် 235,200 နီးပါးစီကနေ COVID-19 စစ်ဆေးဖို့အတွက်တိုးပတ်နမူနာယူခဲ့ပြီးလူ6ဦးမှကူးစက်ခံထားရတာကိုတွေ့ရှိကြောင်းတဦးကတော့ရောဂါလက္ခဏာမပြတဲ့လူနာဖြစ်ကြောင်းမြို့ကျန်းမာရေးကော်မရှင်ရုံးကဆိုပါတယ်။ဗိုင်းရပ်စ်တွေ့ရှိရာနဲ့နီးတဲ့ပီတူအရက်ကအစာတင်ကျောင်းတွေနဲ့မူကြိုကျောင်းတွေကိုပိတ်ထားပြီးကျောင်းသားတွေနဲ့ဆရာဆရာမတွေကိုယောဂါခြေထုတ်ထားကဗိုင်းရပ်စ်စစ်ဆေးဆန့်သက်သွားမှာဖြစ်တယ်လို့လည်းမြို့အာဏာပိုင်တွေအရသိရပါဗျ။ပန်းချံတစ်ခုမှာပိုးသက်ဝတ်ဆောင်အပြည့်ဝတ်ထားတဲ့ကျန်းမာရေးတာဝန်ရှိသူတွေရဲ့ဆန့်သက်စစ်ဆေးခံဖို့စီတန်းဆောင်ဆိုင်နေကြတာကိုနိုင်ငံပိုင်ရုပ်သံကထုတ်လင်းပြသပါဗျ။ပြီးခဲ့တဲ့နှစ်နောက်ပိုင်းမှာကိုရိုနာဗိုင်းရပ်စ်စတင်ဖြစ်ပွားပေါ်ပေါက်ခဲ့တဲ့တရုတ်နိုင်ငံဟာပြည်တွင်းကူးစက်မှုကိုအတော်လေးထိန်းချုပ်ထားနိုင်ပြီးမကြသေးခင်ကလူအစုလိုက်ကူးစက်မှုတွေဟာပြည်ပကတင်သွင်းတဲ့အေးခဲအစားအစာတွေနဲ့အခြားကုန်စည်တွေကနေတဆင့်ကူးစက်တာဖြစ်တယ်လို့နိုင်ငံပိုင်ရုပ်သံကအပြစ်ဆိုပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတော့ COVID-19 ဟာအစားအစာဒါမှမဟုတ်အစားအစာထုတ်ပိုးအိတ်တွေကနေလူတွေစီကိုကူးစက်တယ်ဆိုတော့သက်သေအချက်အလက်လက်ရှိအထိမရှိသေးဘူးလို့ပြောထားပါတယ်။ဝူဟန်မြို့ကနေပထမဆုံးဗိုင်းရပ်ပေါ်ပေါက်တာတနစ်နီးပါးရှိလာချိန်ထိအောင်တရုတ်နိုင်ငံဟာဗိုင်းရပ်ရဲ့မူလစစ်မြစ်ကိုမေးခွန်းထုတ်နေစေလဲဖြစ်ပါတယ်။